အားလုံးပဲမင်္ဂလာပါခင်ဗျာမလေးရှားနိုင်ငံဂျိုဟိုစီနိုင်အာတော့ကာရာမမစိုးရင်မြန်မာဘုန်းတော်ကြီးကျောင်းရဲ့စုပေါင်းမဟာဘုံကထိန်အောင်ပွဲနဲ့ရှင်ပြုနာသအလူတော်မင်္ဂလာပွဲကြီးကို9ရက်17လ2025တနင်္ဂနွေနေ့မှာစီကားတိုက်မြိုက်စွာကျင်းပသွားမှာဖြစ်ပါတယ်ခင်ဗျာစုပေါင်းမဟာဘုံကထိန်အောင်ပွဲနဲ့ရှင်ပြုနာသအလူတော်မင်္ဂလာပွဲကြီးမှာကမ္ဘောဒီးယားနိုင်ငံမှာသာသနာပြုသတင်းသုံးလျက်ရှိသောတိပိရကဒရရွှေနသာဆရာတော်အရှင်ဝါသတ္ထာလင်္ကာရအရှင်သူမြတ်မှာနိဗ္ဗာန်ရောက်ကြောင်းတရားတော်များကိုဟောကြားကြီးမြတ်သွားမှာဖြစ်ပါတယ်ခင်ဗျာအာဟာရဒါနအနေနဲ့မြန်မာမုံမျိုးစုံစတူဒီတာနိဗ္ဗာန်စီမြန်မာထမင်းဟင်းလျာများကိုဧကန်ကျွေးမွေးလူဒန်းသွားမှာဖြစ်ပါတယ်ခင်ဗျာပွဲတော်ကြီးကိုကျင်းပသွားမဲ့လိပ်စာကတော့နှစ်စဉ်တိုင်းကျင်းပနေတဲ့ IOI ခန်းမကြီးပဲဖြစ်ပါတယ်လိပ်စာအတိအကျကိုဓာတ်ပုံနဲ့တကွဖော်ပြပေးထားပါတယ်ခင်ဗျာအတော့ကာရာမစိုးရင်ကြောင်းကြီးတီးရှိနေတာတိုင်းတစ်ပါးမှာမြင်ရတွေ့ရဖို့မလွယ်ကူတဲ့မောင်ရှင်လောင်းနားတွင်လေးများရဲ့ရှင်ပြုနာသအလူတော်မင်္ဂလာစီတန်းလှည့်လည်ခြင်းကိုလည်းမြင်တွေ့ကြရမယ်ကမ္ဘောဒီးယားနိုင်ငံမှာကြွရောက်လာမယ်တိပိရကရဆရာတော်ဖျားကြီးရဲ့တရားတော်များကိုလည်းနာကြားရမယ်မြန်မာယဉ်ကျေးမှုအိုးစီဒိုးဘတ်ဥရွှေရိုးဒေါ်မိုးအကတွေလည်းကြည့်ရှုရမယ်မြန်မာမုံမျိုးစုံစတူဒီတာနိဗ္ဗာန်စင်းနဲ့မြန်မာထမင်းဟင်းလျာများကိုလည်းစားကြရမယ်မြန်မာယဉ်ကျေးမှုမြန်မာပြည်အလွမ်းပြည်မြန်မာအငွေ့သက်များကိုခံစားရင်းများစွာသောကောင်းမှုကုသိုလ်အစုစုတို့ပြုလုပ်တော်မူဖြစ်ပါသောကြောင့်မလေးရှားရောက်တိုင်းရင်းသားညီကိုမောင်နှမများအားလုံးကိုဖိတ်မှန်တကားပြုရပါတယ်ခင်ဗျာအတော့ကာရာမစိုးရင်ကြောင်းကြီးတီးရှိနေတာ